Bilana Bilana Dialogue Mega Wa Chano Yong Lee Wa Chano High School Wa Okay Di Chano Ye High School Ye Go To Ye Lin Ye Original Gangster 3 So Team Song Lee Go Lout Cha Ba De Oh Ai De Chin Lee Go Chano Di Data Da Application Ma Oh Data Da Facebook Pay Ma Oh La Yao Ji Shu A Pay Lo Ya Ba De Music Video Lee Ni Ne Tin Pay Ma Phit Ba De Okay Ma Silent Lee Lee Ba Ba De Karaoke Version Lee Lee Ba Ba De ဟုတ်ကဲ့ဒီတော့ဖိတ်မရှိတဲ့ကောလေးစီးတဲ့ထောမှာဘွဲ့ကန်စတော့ရောက်ရပြီမင်းတို့တူတူခွဲစီးတဲ့တော့မင်းကောလေးလက်ဆောင်ပြတဲ့ဟုတ်ကဲ့ပါပါရှင့်အကင်းတို့ရဲ့ကိုယ်ဝမင်းတို့မရက်ကြီးပေါ့မယ်ဒီချင်းလေးကစပက်ရှယ်နိုင်အီဗန်ထဲမှာပါပါဖြစ်ပါတယ်စပက်ရှယ်နိုင်မှာပါဝင်တဲ့လူတွေကတော့ကျွန်တော်ရဲ့အိုက်စကိုရဲ့ကိုအေကြီးရဲ့ကျွန်တော်တပည့်ကြီးနိုင်ဝမ်းရဲ့ထက်
ဒီတဲ့အကြောင်းအရာလဲအော်ရီဂျင်နယ်ဂန်စတာ3ရာလဲစဉ်းစားကြတဲ့အချိန်ဖြစ်တယ်အဲဒီအကြောင်းအရာလေးနဲ့ကျွန်တော်တို့ရေးမယ်အကြောင်းအရာလေးရာလဲတိုက်ဆိုင်နေရတဲ့အတွက်ဒီဟာလေးကိုဖန်တီးခွင့်ရပါတယ်ဖန်တီးပြသွားပါပေါ့နော်နောက်ပြီးဒီမျူဇစ်ဗီဒီယိုလေးကကျွန်တော်တို့ထွက်မယ်ဒီစပယ်ရှယ်9အယ်ဘမ်ထဲမှာလဲပြန်ပါမှာဖြစ်တဲ့အတွက်စပယ်ရှယ်9အယ်ဘမ်ထွက်ပြခဲ့
ော့မွေးကင်းစားတွေရောရဲ့အွန်ဂျွန်အတစ်ဆက်ဆက်တွေရောဒေတန်တာ application မှာလာရောက်ခံစားနားဆင်လိုက်ပါ Okay ဟိုနောက်ကိုတုံးပြီးတွဲလိုက်ပါယုံမမနဲ့စားဖို့အကုန်စားမင်းစကားကိုအကုန်မပွားနဲ့ဒါမှမင်းခလုံးနဲ့ကပဲဖြစ်ဖြစ်အယုံမစားနဲ့ဘာကွက်တော့စမုံစပါကဲတို့တော့အမုံအမွားပဲဒေတန်တာမောင်း